สอรี่สอรี่เอ่อเนี่ยก็มาจนเราบ่เอ่ออกุตา 不如媽媽了過我孤的地要下路沒對的呀。誒嘛就我家裡吧。家裡有變對了。就我沒地方打就我的所有的類似嘛,看啥類的類似嘛。阿妹就我哇,頭內有搖啊。呃,頭內有的陣。 အချုပ်ခန်းထဲကိုအချိန်၃ချိန်လောက်ပေါ့ဒီလိုပါပဲအဲ့လိုသွားနေနေအမေကိုတိရဲ့ကိစ္စတွေလည်းရှိတယ်မတိရဲ့ကိစ္စတွေလည်းရှိတယ်အဲ့ဒီအချိန်မှာကျွန်တော်ဖျားကိုတောင်းတာကျွန်တော်ကဖျားရှင်ဘယ်လိုလုပ်လဲဆိုတော့လိုလို့ရှိရင်ခေါ်လိုက်တယ်မလိုလို့ရှိရင်ပြစ်ထားတယ်အဲ့လိုပုံစံမျိုးဒါပေမဲ့ကျွန်တော်အခု recently ကျွန်တော်အချုပ်ခန်းသွားတဲ့အချိန်မှာဘယ်လိုဖြစ်လဲဆိုတော့ကျွန်တော်အိမ်ကိုလိုက်ပို့တယ်အဖေများနေမှာ ကျွန်တော်တော်တော်ခံစားရပါတယ်အဲ့မှာကျွန်တော်ပြန်တည်ကိုယ်ကိုပြန်ကြည့်မိလိုက်တယ်အဖေများနေပါဘောဗျာကျွန်တော်လုံးဝမဖြစ်စေချင်တာဖြစ်သွားတယ်ကျွန်တော်လက်ထိတ်လဲချိန်တာကျွန်တော်လဲချိန်တာအကုန်လုံးပေါ့ခြေကားနဲ့ကျွန်တော်အိမ်ခေါ်သွားတယ်အိမ်မှာလိုက်စစ်တော့ มูยเซวาริบาอีเมียชิมลาดาริบาเอกงไลเซยองกะเดนิบาอีแลนโนไอ้เฉยมาจนวนวนเจ้มาเวอเมียตุ่ยไล่ได้เฉยมาเล้จ่าออกอะเปียเมยจ่าอเปียเมียนี่มาเวจนตรวจคันซ่าเลยอ่ะตรวจอลิวคันซ่า ไอ้มาจนเราพยายามจนแกมมี่เชนตายกันเนี่ยเว้ยဝင်လာတာတိုင်းစုတိုင်းကနေပဲဖျားရင်ကျွန်တော်အဲ့မှာဘောနော်ဖျားရင်ဘယ်လောက်ကောင်းလဲဘောနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲ့ဒါပြီးရနဲ့ကျွန်တော်က 3 ပြီးပေါ့9နှစ်တူခွန်းနှစ်ပေါ့5 years to 7 years ကျွန်တော်အထက်ရောက်တန်းဝင်ရမယ်လို့ပြောတယ်ကျွန်တော်ဖျားကိုအတကုန်ဆူတောင်းတယ်ကားပေါ်မှာအပြင်မှာအဲ့စခန်းကိုပြန်နေချိန်ပေါ့ချက်ချင်းပဲ สุดดาวน์เนี่ยตะญาไม่ญาไอ้เราไอ้ไล่อ่ะสุดดาวน์เนี่ยสุดดาวน์เนี่ยนี่รู้แล้วเนี่ยแม่ไทยรู้แล้วแม่อ้ารู้แล้วแม่แลนช็อตจนสุดดาวน์สุดดาวน์ไอ้เฉยมาบ่เนาะพยาบลูแลนปะเลยสอจนเราอ่ะสเตทเมนต์ยีอ่ะเหมือนไอ้เฉยมาจนเราเนี่ยปาลาได้เตี่ยวอโพยเดียวอ่ะอะยินเนาะอ่ะตัวเย็นอะกูตัวมูยเซวาเคสเนี่ยဖြစ်ละสอจนเรา ကျွန်တော်လူပုံစံမျိုးပဲဗျာအဲကျွန်တော်ဘယ်လိုရေးရမလဲဆိုတာတင်ပြရခါကြောက်ရဲရှင်းမှာကျွန်တော်အကုန်လုံးရေးတတ်တယ်ပေါ့ဖျားသခင်ကိုအဲ့မှာကျွန်တော်အရန်ကျေးဇူးတင်တယ်ဘာဖြစ်လို့ပေါ့နော်ဖျားကိုကျွန်တော်ဒီလိုတုံးစားနေတယ်ပေါ့ဗျာကျွန်တော်ပြောရင်ဖျားကိုလူရင်တုံးလိုက်မသိရင်ဟိုပါလေဟိုဖုန်းလိုပေါ့လူရင်ကောက်တုံးလိုက်မလူရင်ပြစ်ထားလိုက်အဲ့လိုပုံစံမျိုးလုပ်တော့ဘာလို့ဖ
ไอ้เจ้าเอ่อจนเราเมสเสจเปจนาတော့ဖះအဘောเนาะအမြဲတမ်း forgive လုပ်မယ်ဘာပဲလုပ်နေလုပ်နေကျွန်တော်မပြောတဲ့ထမိုင်းမအောင်ပါပဲဒါမဲ့ကျွန်တော်ဖះတခင်ကိုတော့အခုရတယ်ဆိုတာကျွန်တော်သိတယ်ယုံကြည်တယ်လက်ခံတယ်အဲတယောက်စီတိုင်းကိုအကုန်လုံးရစီခြင်းတော့เนาะအဲအဲ့ပြောခြင်းတော့နောက်တစ်ခုကနောက်တစ်ခုကဟာတာဘာဖြစ်လဲဆိုတော့ကျွန်တော်ကအဲ့
ကျွန်တော်လေးကိုယ်တော်ကြီးလေးလေးကျွန်တော်လေးဖြူးချစရာစိုးဝင်းလွင်လာမသိဘူးဖះဖះဖះတကယ်ကျွန်တော်လုံးသားတွေကိုခွဲရတယ်ဘာညာအဲ့လိုပုံစံမျိုးပေါ့ဒီတစ်ခေါက်ကြာကျွန်တော်ပြန်ခံရတယ်ဖះကြီးရရှိလာမှာကျွန်တော်ကိုယ်တော်ရီးလေးလေးကျွန်တော်လေးဖြူးချစရာစိုးဝင်းလွင်လာမသိဖះဖះဖះတကယ်ကျွန်တော်လုံးသားတွေကိုထည့်အောင်အဲ့လိုနဲ့တော့ဖះကြီးကျွန်တော်အဲ့လိုလုံးမယ်လို့မထင်ဘာလို့လဲဆ
2 weeks then how to say In life, it doesn't matter where you are, what your sins is, but the thing is that always remember that God is there for you. He will always forgive you no matter what. Okay? Even in your the darkest place, He will be there. He's the light, okay? He's the purest light ever. Jesus.